ဒီနေ့ကတော့မောင်လာဦးလေးတွေတသေးသွေးလို့ပဲခဲ့ပါတယ်ရှင်။ပိုးဒီလေးလှုပ်စားမယ်ပေါ့နော်။အရန်စားချင်တော့အခုခွာပြီးတဲ့မောင်လာဦးလေးတွေကိုရေးစေးပါတယ်ရှင်။ပြီးရင်တော့ငယ်ကအကြီးတွေလိတာတွေ့ဘူးတယ်ဆိုတော့အဲ့လိုမျိုးလေးလှီးပါမယ်တချမ်း။အဲ့လိုတချမ်းပြီးရင်တော့ပြောင်းပြန်လှည့်ပြီးတော့နေနောက်တချမ်းကိုဆက်လှီးပါမယ်ရှင်။သူများလိုမျိုးဖြစ်လားမဖြစ်လားကြည့်ရအောင်ပါရှင်။အော်ဖြစ်သွားတာပဲပေါ့နော်။အဲ့ဒါတခါဖြစ်ပြီးတော့မပြီးတော့ပါဘူးရှင်ကိုကျဉ်နဲ့နေတာအဲ့ဒါပြီးရင်တော့ကျမကစားအနှဲငယ်တကြားအနှဲငယ်ထည့်ပါတယ်ရှင်အချိုတက်လေးနည်းနည်းဝင်အောင်မော့ဆလကာရည်နဲ့စိတ်မယ်ဆိုတော့တကြားလေးနည်းနည်းပဲထည့်ပါတယ်နည်းနည်းထည့်တယ်ပြီးရင်တော့ဆလကာရည်နည်းနည်းထည့်ပါတယ်ရှင်ပြီးရင်တော့အရသက်လေးဝင်အောင်နေပါမယ်ပေါ့နော်ပြီးရင်တော့ကျမကစားနေရုံမပြီးတော့ပါဘူးရှင်အဲ့ဒီဟာကတော့ကိုကျင်းနဲ့နေတာပေါ့နော်အရသာလေးဝင်အောင်နေပြီးဆိုရင်တော့ကျမကတော့တညပလတ်စတစ်ပိတ်ပြီးတော့နေထားရပါမယ်ရှင်မနေ့ကျမစားမယ်ပေါ့နော်ကဲမိုးလင်းရင်တော့စီတက်မယ်စီချက်လေးလုပ်ဖို့ပေါ့နော်ဒါကတော့ချက်သွန်းလေးတွေပပလီပြီးတော့နေစီချက်လေးလုပ်ပါမယ်ရှင်ကဲကျမရဲ့တာညာစိန်နာတဲ့ဟာပေါ့နော်အဲ့ဒါကိုသူ့ရဲ့အရေးညှစ်ပြီးတော့နေဒီမှာကြည့်ပါရှင်ငပြရည်လေးအနှဲငယ်မြေပဲအနှဲငယ်အချိုမုံနဲ့ငယ်စီချက်နဲ့ငယ်ထည့်ပြီးတော့နေပါမယ်ရှင်ပြီးရင်တော့ကျမကနှမ်းကြိုက်တော့နှမ်းနဲ့အခုနကလုပ်ထားတဲ့စီချက်လေးတွေထည့်ပြီးတော့နေကျမရမ်းကြိုက်တဲ့ဟာလေးရပါ